မြန်မာနိုင်ငံတော်ဘိုဟိုဘဏ်ကရွှေနဲ့အိမ်ချမ်းမြေအယောင်းဝယ်ပြုလုပ်ရရင်အများဆုံးပေးချေနိုင်တဲ့ငွေသားပမာဏသတ်မှတ်ဖို့စီစဉ်နေပါတယ်။ပြီးခဲ့တဲ့အင်္ဂါနေ့ကပြည်တွင်းအခွန်ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့တို့အပါအဝင်ရွှေလုံငန်းရှင်များအသင်းအိမ်ချမ်းမြေဝန်ဆောင်မှုအသင်းဘဏ်အသင်းကုန်သွယ်ဆက်မှုအသင်းချို့တို့နဲ့ဘိုဟိုဘဏ်ဒုက္ခထဒေါက်တန်တန်းဆွေတို့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ထို့တွေ့ဆုံမှုမှာရွှေအိမ်ချမ်းမြေဝယ်ရောင်းလုပ်ငန်းတွေမှာအများဆုံးပေးချေနိုင်တဲ့ငွေသားပမာဏသတ်မှတ်ဖို့အပြင်တမတ်ပမာဏကျော်လွန်ပါကဘန်စနစ်အသုံးပြုပြီးပေးချေစီဖို့ပါဆွေးနွေးခဲ့ကြပါတယ်။လက်ရှိမှာဘလောက်ပမာဏတက်မှတ်ထားရှိမလဲဆိုတာဆွေးနွေးကြဆဲဖြစ်ပြီးတရားဝင်အတည်ပြုနိုင်ခြင်းမရှိသေးဘူးလို့ဝန်ကြီးရဲ့အတင်တာဝန်ရှိသူကဆိုပါတယ်။ဘာမှပြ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 ောလို့မရသေးဘူးဆွေးနွေးနေစေအစ်စ်မှာပဲရှိသေးတယ်။အစည်းအဝေးတွေမပြတ်သေးဘူးလို့သူကပြောပါတယ်။သက်ဆိုင်ရာဖွဲ့စည်းများနဲ့ကုန်တယ်ဆက်မှုအတင်းကျုပ်တို့တွေ့ဆုံပြီးဘိုးပန်ကိုပြန်လဲတင်ပြရအောင်မှဖြစ်တာကြောင့်ချက်ချင်းတက်မှတ်ဖို့မဖြစ်နိုင်သေးကြောင်းသူကဆက်ပြောပါတယ်။စီယုံရေးကဏ္ဍနဲ့တွားနေတာဆိုတော့ဝုံတိုင်းထားလို့လိုက်ရင်ဈေးနှုန်းတည်ငြိမ်နေတာတွေကမောက်ကမဖြစ်သွားမှလည်းစိုးရိမ်နေတယ်။ဒါကြောင့်ချက်ချင်းလို့မှမဟုတ်ဘူးလို့သူကပြောကြားထားပါတယ်ခင်ဗျာ။